သမားအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်များတို့စိတ်ဝင်စားဖို့ရပွဲခမ်းနားမြောက်ကိုတင်ဆက်ပေးလျက်ရှိရမှာဒီနေ့မှာတော့ကျွန်တော်ခုရောက်ရှိနေတဲ့ Junction Square Shopping Center ရဲ့ Promotion Area မှာကျင်းပပြုလုပ်မဲ့ Junction Square Shopping Center ကနေပြီးတော့ Season တင်ဆက်တဲ့တရုတ်ရိုးရာနှစ်တကူရှင်သေးအကနဲ့ငကရှိအကအလှများကိုရှင်မြိုင်ရတဲ့နောက်ဆုံးနှစ်ပွဲစဉ်များကိုပရိသတ်များကိုတင်ဆက်ပေးချင်ပါတယ်ပရိသတ်များဒီနေ့ပွဲခမ်းနားရဲ့ရှင်မြိုင်ပုံများကိုဆက်လက်ပြီးတော့ချူစားပေးပါအောင်ခင်ဗျာခန္ဓာကိုယ်ရောမြန်မာနိုင်ငံချင်းသိနဲ့နဂတ်ရှိအကအသင်းဖွဲ့မှတာဝန်ရှိသူများဂျန်ရှင်းစင်တာအသီးသီးမှမိတ်ဟောက်မေတ္တညာစာနေစင်းမီဒီယာအသီးသီးမှတာဝန်ရှိသူများစုံစုံလင်လင်တက်ရောက်ခဲ့ပါတယ်အခုလိုတရုတ်ရိုးရာနှစ်တက်ကိုထိမှန်ချင်းသိအကနဲ့နဂတ်ရှိအကပြိုင်ပွဲကိုစီစဉ်ကျင်းပပြုနေပတ်သက်ပြီးဂျန်ရှင်းစကွဲရှော့ပင်းစင်တာရဲ့တာဝန်ရှိသူတို့မှအခုလိုပဲရှင်းပြပေးခဲ့ပါတယ်ခင်ဗျာမလို့ရဲ့ဒီဂျန်ရှင်းစင်တာအားလုံးပါဗောနော်ဒီဈေးဝယ်တဲ့ customer တွေကိုကျေးဇူးတုံ့ပြန်အနေပြီးသူတို့စိတ်ကျင်နဲ့မပျော်ရှင်မှုရအောင်ဗောနော်ပြီးတော့ဒီလိုချင်းသေးအကတွေကြည်ရတဲ့သူတို့ရင်ထဲမှာစိတ်ကျင်နူးမှုရအောင်ရည်ရွယ်ပြီးဒီပွဲလေးကိုညီမတို့လှုပ်ဖြစ်သွားတာပါဒီနှစ်ကတော့ညီမတို့ရဲ့ဒီတတိယအကြိမ်မြောက်အသုံးအကြိမ်မြောက်လောက်တဲ့ပွဲလေးဗောနော်ဒီနှစ်မှာတော့ညီမတို့ကချင်းသေးအက10သင်းရှိပါတယ်တကယ်ရှိကောက်လာပြီးကားတဲ့ဘွဲအသုံးဘွဲဗောနော်အဲ့ဒီဘွဲလေးမှာမှညီမတို့ကချင်းသေးအကကိုဟိုပါသူသားအနေနဲ့မောပထမဆုံးနဲ့7သိန်း20ဒုတိယဆုံးနဲ့15သိန်းတတိယဆုံးအနေနဲ့10သိန်းပေါ့နော်2သိန်းဆုံးနဲ့6သိန်းညီမတို့ချင်းမြင့်သွားမှာပါဒါနဲ့ငွေရှိကလည်းအဲ့လိုပေါ့ဂျန်ရှင်ဝင်သားဆုံးအနေနဲ့6သိန်းနဲ့2သိန်းဆုံးက3သိန်းနဲ့ချင်းမြင့်သွားမှာပါညီမတို့ဒီဂျန်ရှင်နေပေါ့နော်ဒီဈေးဝယ် customer တွေရောဒီဆိုင်ငန်းပိုင်ရှင်အားလုံးပေါ့နော်တစ်နှစ်ချက်တစ်နှစ်မတူတဲ့ပေါ့နော်ပုံစံမျိုးနဲ့ပွဲလေးကိုကျင်းပသွားမှာပါဟုတ်ကဲ့ပါညီမတို့တွေပေါ့နော်ဒီ customer တွေဟိုဟိုဒီလုပ်ပြကစားမလေးဒီပွဲလေးလာကြည့်ပြီးတော့ဈေးကိုလာဝယ်လို့ရပါတယ်တို့ဖိတ်ခေါ်ပါတယ်ပြည်သူများခင်ဗျာတိုင်ပွဲခန်းစားတင်ချိန်မှာတော့တိုင်ပွဲမှာကဲဖြက်အမှတ်ပေးမဲ့ဒိုင်းလူကြီးမများနဲ့မိတ်ဆက်ပေးခဲ့ပါတယ်အဲဒီနောက်မှာတော့လှပြူပြူလေးများရဲ့တရုတ်ရိုးရာအကားလှများနဲ့အခမ်းအနားကိုစတင်ဖွင့်လှစ်ခဲ့ပါတယ်ဒီနေ့ကျင်းပမယ်ချင်းသေးအကနဲ့ငကရှိကပြိုင်ပွဲမှာနောက်ဆုံးဆင့်တီတယောက်လာနိုင်ခဲ့တဲ့ပြိုင်ပွဲဝင်အသင်းတစ်သင်းကိုလည်းအခုလိုမေးမြန်းခဲ့ပါရခင်ဗျာကျွန်တော်နာမည်ကျော်စင်ထပ်ပါကျွန်တော်အသင်းနာမည်ကတော့မြန်မာဟုံးသက်အဖွဲ့ဖြစ်ပါတယ်ကျွန်တော်တို့အဖွဲ့မှာလူအင်အား55ယောက်လောက်ပါပါတယ်ခင်ဗျာကျွန်တော်တို့ကမှချင်းသေးအကပါဟုတ်ချင်းသေးတန်းတိုင်းအကပါဟုတ်ကဲ့ကျွန်တော်အများကြီးဝမ်းသာပါတယ်ကျွန်တော်တို့တရုတ်လူမျိုးတယောက်အနေနဲ့ဒီလိုမျိုးပြန်ခွင့်ရတာအရင်ကျေးဇူးတင်ပါတယ်ရလည်းဝမ်းသာပါတယ်ဟုတ်ကဲ့အားလုံးနှစ်တည်းမှာစကြနာကိုကြားမှာနဲ့တက်ချွေရချွေနေကြပါစေဟုတ်ဆုမွန်တော့ပါလေပြည်သူများခင်ဗျာပြိုင်ပွဲခမ်းနားများကိုဇက်လန့်ခြင်းပါရမှာတော့ပြိုင်ပွဲဝင်အသင်းများကချင်းသိအကအလှအစွမ်းရည်များနဲ့အလှဲ့ကြပါဝင်ရှင်တန်းခဲ့ပါတယ game ကြီးနဲ့ဒီ angle ပေါ့เนาะဒီ Junction Square ရဲ့ဒီတရုတ်ရိုးရာနှစ်တကူတရုတ်ငကားဒီရောတရုတ်ချင်းသေးအကအလှပြိုင်ပွဲမှာတောက်ပါဝင်ထန်းဆောင်တဲ့တာဝန်ကိုလည်းပြပါစေခင်ဗျ angle နာမည်ကဦးလာဖေခေါ်တယ်ဒီ Junction Square ရဲ့ပြိုင်ပွဲကြီးမကြီးမှာကျော်တို့ပြန်ကြားရေးတာဝန်ခံအနေဖြင့်တာဝန်ထမ်းဆောင်ရပါတယ်ဟုတ်ကဲ့ပါ angle အခုလိုမျိုးဒါပေါ့เนาะဒီတရုတ်နှစ်တကူရိုးရာဒီငကားကဒီချင်းသေးအကတွေပြိုင်ပွဲဝင်တွေကိုတခဏခဏစစ်စစ်ကဖြစ်ပေါ်လာအောင်လို့ angle တို့အနေနဲ့ဘယ်လိုမျိုးစီစဉ်ဆောင်ရွက်ဖြစ်ခဲ့လဲသိပါစေခင်ဗျအင်္ဂလိပ်အနေနဲ့ကတော့အဖွဲ့ချုပ်အနေနဲ့တာဝန်ထမ်းဆောင်ရတာဟိုဒီပွဲကတော့ Junction Square ရဲ့သူတို့ promotion ပွဲမှာလာရောက်ပြီးတော့ဝိုင်းဝန်းပြီးတော့ကူညီဆောင်ရွက်ပေးတဲ့အဆင့်ရှိပါဟုတ်ကဲ့ပါအင်္ဂလိပ်တို့တိုင်းအဖွဲ့ကနေပြီးတော့ချမှတ်ထားတဲ့စီမင်းစင်ကနေရှင်းရင်လည်းရှင်းပြပေးပါအောင်ခင်ဗျာစီမင်းစင်ကရှိပါတယ်စီမင်းစင်ကတော့နိုင်ငံတကာရဲ့အတွေ့အကြုံအရနိုင်ငံတကာရဲ့ formula အတိုင်းကိုအင်္ဂလိပ်တို့ကအတိအကျပဲဆောင်ရွက်ပေးရှိပါတယ်ဟုတ်ကဲ့ပါခင်ဗျာအခုလိုမျိုးဒီအန်ဂက်နေနေပေါ့နော်အခုလိုမျိုးဂျန်ဂျင်းစကွဲပြစ်လုတ်တယ်တရုတ်ရိုးရာနှစ်သက်ကူပွဲမှာပါဝင်ပြစ်ခဲ့တဲ့အတွက်အန်ဂက်ပြည်စကားသံလည်းကြားပြပါစေခင်ဗျာဟုတ်ကဲ့ဗျာဘာလို့
ဘာဖြစ်လို့လဲဆိုလို့ရှိရင်တော့ဒီလို Junction Square ရဲ့ promotion ပွဲမှာဆောင်ရွက်ခဲ့တဲ့အိမ်မတမ်းမဝမ်းသာပြီးဖြစ်တယ်တရုတ်ရိုးရာချင်းတဲ့အကလာဗမာပြည်နမကောက်ကဘာမှာလဲ promote သွားနိုင်တဲ့အခြေအဆင့်ရှိတယ်ဗမာပြည်မှာဒီလိုအသင်းတွေအများကြီးပေါ်ပေါက်အောင်စ조사ပြီးဆောင်ရွက်ခဲ့တဲ့တော် Junction Square ရဲ့လှုပ်ဆောင်ချက်ကိုအများကြီးကျေးဇူးတင်တဲ့အကြောင်းကိုပြောကြားလိုပါတယ်ဟုတ်ကဲ့ပါငယ်ဒါဆိုရင်အကဲရဲ့နှစ်သက်ကူဆူတောင်းစကားလည်းကြားပြရစေခင်ဗျာအော်နှစ်သက်မှာနာမည်တရုတ်နှစ်သက်မှာဆိုရှင်တော့2006 16ခုနှစ်ဖေဖော်ဝါရီလ9နှစ်ရတရုတ်နှစ်သက်ကူရောက်တယ်တရုတ်တွေမှာဆိုရှင်အကောင့်12ကောင်ရှိတယ်နာမည်နှစ်ကမြောက်အကောင့်ဖြစ်တဲ့ကြောင့်မမမီမှာရှိတဲ့လူကကဘာအောင်မှာရှိတဲ့အားလုံးလူသားအားလုံးတည်းမြောက်နှစ်ဖြစ်ကြတဲ့ကြောင့်စီးပွားလာတဲ့ပါမယ်တိုးတက်မယ်ဒီအလားတိုးတက်မှုရှိတယ်စီးပွားရေးတွေကောင်းမယ်ဆိုခုံမြောက်ဆိုတဲ့တတ္တဝါကြီးခုံမြန်ကြော်လွားအမြဲတမ်းလူအငြိမ်မနေတဲ့အတွက်ကြောင့်ကျွန်တော်ဗမာကဘာအောင်မှာရှိတဲ့လူသားအားလုံးဒီလေမြောက်နှစ်မှာခုံမြန်ကြော်လွားပြီးတော့စီးပွားလာလာပါများအားလုံးကောင်းပါစေလို့လေအနှစ်တရပေါ်လွင်တဲ့ခုနေဖြစ်တဲ့ကြောင်အားလုံးတွေ့တယ်ပါစေလို့ဆုမကောင်းတောင်းမိပါတယ်ဟုတ်ကဲ့ပါခုလိုဖြစ်ကြပေးသွားတဲ့အတွက်ကျွန်တော် MRTV 4ရဲ့တန်လိုင်းကကျေးဇူးထူးပဲတင်ရှိပါရယ်ခင်ဗျဟောကျွန်တော်ကလည်း MRTV 4ကိုကျေးဇူးတင်ပါတယ်ဘာကြောင့်လဲဆိုတော့ MRTV 4ကနေပြီးတော့ယခုတို့ထိုးလင်းပြသတဲ့အတွက်ကြောင်မြန်မာပြည်သူပြည်သားတွေမကကဘာလူကဘာသားအားလုံးဟာဒီရဲ့လှုပ်ဆောင်ချက်ကို Junction Square ရဲ့လှုပ်ဆောင်ချက်ကိုအားလုံးတွေ့မြင်တဲ့အတွက်ကြောင MRTV 4ကိုလည်းအထူးကျေးဇူးတင်ပါတယ်ပြည်သူများခင်ဗျာဂျန်ရှင်းစင်တာအသီးသီးမှဈေးဝယ်လာကြတဲ့ဈေးဝယ်သူများစိတ်ပျော်ရွှင်နှစ်သက်မှုရရှိစေရန်ရည်ရွယ်ပြီးအခုလိုချင်းသိအကနဲ့နဂတ်ရှိအကဖိတ်ခေါ်ပြန်ပွဲများကျင်းပခဲ့တာဆိုရင်တတိယအကြိမ်တိုင်ခဲ့ပြီပဲဖြစ်ပါတယ်နှစ်မှာတော့ ESL မိုးနဂါရီလုံ Triangle Lion အလင်းရောင်နဂါတော်ဝင် HPS LDCR ပလဲနဲ့နဲ့မြန်မာဟုန်တက်အကအဖွဲ့များကနေပြီးတော့ဝင်ရောက်ရှင်ပြိုင်ခဲ့ကြောင်းတင်ပြရင်းနဲ့ဒီနေ့စဉ်စဉ်ကနေပရိသတ်များအားလုံးကိုနှုတ်ဆက်ပါရစေခင်ဗျာရှိရှိနေကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါရခင်ဗျာ